Could you tell me about the work you were able to do in the clinch? Your close fighting was fantastic tonight. Can you tell me what was going through your mind, and are you tempted to throw a headbutt sometimes? ဒီနေ့ညအခုစော်သွားဒါမိုက်တယ်ပေါ့နော်ဒီဟာအတွက်အခုဟိုဘယ်လိုပြောမလဲဒီအခုနိုင်သွားတဲ့ဟာအတွက်အခုအခုချိန်မှာဖြစ်နေခံစားချက်ကဘယ်လိုများရှိနေလဲအခုအနိုင်ရရှိတဲ့အတွက်အရန်ကိုခံစားချက်ရှိတယ်ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာပြည်ကပြည်သားတွေကတော်တော်များများကျွန်တော်တို့ဝမ်းဝလာတာတော့တို့တဲဘူးတကယ်ဘူးတို့ရေခုပ်ပြီးတော့ဆိတ်လို့ရှာကြတယ်ပြီးတော့လဲတို့လည်းရောက်စီချင်းတယ်တို့ရဲ့ပြိတ္တတွေကတော့မြန်မာတပြည်လို့ပြိတ္တတွေကတော့ကျွန်တော်တို့ကစားသမားတွေကဒီဝမ်းကိုရောက်စီချစ်တယ်အခုလိုမျိုးကျွန်တော်တို့အာလာရောက်လဲတွေ့လဲသူတို့လည်းအရန်ကိုဥစားဝမ်းသာတယ်သူတို့လည်းဟိုပျော်တယ်ပေါ့နော်ကျွန်တော်တို့လည်းအနိုင်ရရှိနေတွေ့သူတို့ဆိုပူတော်ပျော်မယ်ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာပြည်သားတွေကဒီဝမ်းချပြန်ရှိဖို့ဟိုအသေးဆွဲလို့လည်းပျော်လို့ရဒါကွာလာပေါက်တာပေးနေလားနေဆိုတော့ဒီမြန်မာပြည်သားပြိတ္တတွေကအခုလိုတန်90လားတန်60လားအဲ့ဒါဝမ်းကိုတကယ်ဘူးအိုးစိတ်မျောလေးချက်နဲ့ဟိုအားပေးကြတဲ့လူတွေကြီးပါပဲhe is so grateful for his winning tonight and he thinks many like audience from Myanmar are so happy right now like him and he thinks because the audience from Myanmar are like they want their people to play at one championship and right now they can see their legendaryperson playing in one championship so he is so happy right now he cannot describe with the words what is your ambition are you here to get in the top 5 are you here to come for the belt ဟိုဒီမှာလာရွေချက်ကဒီပြိုင်ပွဲကိုလာရွေချက်ကပါလေ5ယောက်ထိတ်ဆုံး5ယောက်ထဲမှာဝင်ဖို့လားဒါမှမဟုတ်ကပတ်ချန်ပီယံဖြစ်ဖို့လားကျွန်တော်ဒုစားအမှန်နဲ့ပြောရတော့ကျွန်တော်လာတာဆိုတာကျွန်တော်ရဲ့လမ်းကြီးဖောက်ပြီးတယ်ဘာလို့လဲဆိုတော့ကျွန်တော်ကကလားထောင်တာနဲ့ကျွန်တော်မျိုးဆက်တိတွေအများကြီးရှိတော့ဗောနော်ကျွန်တော်အရေးဆုံးဦးဆုံးကျွန်တော်လာပြီးဖောက်လမ်းလာပြီးတော့ကျွန်တော်အရေးလာရှင်းပြန်တယ်ဗောနောက်ဆိုရင်ကျွန်တော်ရှင်းပြန်လို့ဒီလိုမျိုးရလာလဲကောင်းမယ်ခွေရေးလဲကောင်းမယ်ဆိုတော့ကျွန်တော်ရဲ့မျိုးဆက်တိကျွန်တော်ရဲ့ကလားရဲ့ကျွန်တော်မွေးထုတ်လာတဲ့မျိုးဆက်တိတွေအများကြီးရှိတယ်အဲကြောင့်ကျွန်တော်ကဒီဘက်ကို1ကိုကျွန်တော်ကပြီးကစားချီပြီးတော့ကျွန်တော်အဲ့လိုကြီးရရဲ့နဲ့ကျွန်တော်လာတာပြီးတော့ကျွန်တော်အသက်ရွယ်ရလဲဟိုဟိုတဲ့လမ်းလူမဟုတ်တဲ့အတွက်ကျွန်တော်မျော်လေးချက်တော့အရင်ကြီးတော့မရှိတော့ဘူးလို့အမှန်နဲ့ပြောရတော့အမြင်ရှိတော့ဘူး။ဒါကြောင့်ကျွန်တော်ကောင်းဆုံးနဲ့အနေထားမှာပေါ့နော်ကျွန်တော်မျော်လေးချက်ရတော့အများကြီးတော့မရှိတော့ပါဘူး။ကျွန်တော်မျော်လေးချက်ရတော့ဒီကျွန်တော်ရဲ့ကစားသမားတွေမျိုးဆက်တွေတွေဒီဘက်နေရာကိုရောက်အောင်ကျွန်တော်မြန်မာပြည်သားဟိုမြန်မာနိုင်ငံကစားသမားတွေလည်းဒီဝမ်းကိုရောက်အောင်လို့ကျွန်တော်အဲ့လိုရည်ရည်လာတာပါ။ his main ambition is he owns club in Myanmar and he hasnew generations and in he wants his new generations to join one championship so that's why he make a way to come here and to like to fight against in here so and he thinks he is a bit old right now so he thinks his chance are like he doesn't have a chance anymore so for him he wants his new generation to make more achievement than him